ุริมลาดิตู้ซ่อมเนี่ยดิแล้วมันไม่ไหวอ่ะต้องเลยสิอ่ะเนาะคราวนี้ตู้สึกเกจิยောက်တယ်เอ้ยดิอ่ะเรารู้แฟนนี่อันตรายป่ะวะกูเว้ยทีล่ะကျွန်တော်လင်းချရဲခမှာလူရတောင်းတာလေအဖန်ရုပ်တောင်ပြောင်းသွားဟုတ်ပါအပြင်နေအောင်မတူတော့တကယ်တော့အပြင်မှာအလောက်ကြီးတည်တယ်ညိုမနေဘူးပြောဒီဒီနှာခေါင်းကြီးအလောက်ကြီးပေါ်မထားဘူးနော်ဒီဒီပထမလာဆိုလေသူတတ်မှတ်ထားတဲ့ target ထက်ကို3စကျော်ပါဟာကျုံလိုက်တာဟုတ်မရဘူးလားရေအကုန်လုံးဖြတ်ခံဖြတ်ချခံရတာလေချူလေးချက်စေးရမချူမတူလည်းမရบ่ผิดที่อ่ะสากูก็เล่นบีน่าบิวจีเนี่ยเหมือนกับบีน่ามากูช่อๆเลยเดียวจีเนี่ยว่ะกวาฟูนัมเบอร์นัมเบอร์กวาฟูโหลไปเปล่าดิป่ะไปบาเลยตูเนี่ยตูว่าตูหนีบาสิโลละအဲ့လေအကိုပြလိုက်ပြီဆိုရင်အကိုကောင်ရှာပြီးတော့လေနောက်ဆိုရင်ကောင်ရှိလေကျွန်တော်ကဩအမလေးနိုင်နိုင်တိလာရန်ချောရဲ့မဟုတ်ကဆောက်ကောကောမွေနေရလိုက်တယ်ချောလာတယ်တွေ့လားဒီမင်းမဟုတ်တာအိုက်စ်တဲ့ကိုချောချောလေးကိုသိချင်ပြီအစင်လေးတဲ့စင်ကဲမနောက်တော့မနောက်တော့များแกเซเลเลดิแหละติล่ะนี่เหรอช้อไล่ตาแหละเออเราก็มินดาไม่รู้ดิตูตามินดาแล้วเองเราชอบเปียวชอบนี่อย่าเราไม่อย่าเซเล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 แหละช้อไล่ตาด้วยล่ะโหป่ะไอ้นี่เนี่ยช้างโอ้แหละอะลิไอ้หลูเนี่ยอเมียนไล่ผัดได้ปุ๊ดิตลอดเลยเนาะอืมสระล้วนเนี่ยนี่จังอ่ะสวยล้วนไล่ล้วนไปเลยအလုံးမြန်လာတော့သူက Facebook ဆိုလို့ရှိရင်ကိုယ်ကသူက comment တွေလိုလင်းနေဟုတ်တာကျွန်တော်ကွာ straight ပါဟိုပါလေ Facebook ဆိုလို့ရှိရင်သူကလေ spam လုပ်ပလိုက်တာကွာဒီလား comment အများကြီးဆိုလေနည်းနည်းပဲပြပြမကောင်းမှုကွာသူကကြတော့ second နဲ့အများသူ ban ချက်ချင်းဒီမှာပေါ်တာအလိုမျိုးသူရှင်းပြကျွန်တော်ပီကိုရဲ့ကြိုင် brand ambassador ဟိုခက်ခက်မခက်ခက်စမီးကဘာလို့တူသွားလဲဆိုတော့မီးပြက်လို့လေမနက်ကကျွန်တော်တို့အိမ်မှာမိတ်ကက်လိန်လာဆိုတော့မီးပြက်တော့ဒီပုံတိုက်ပဲလို့လာရေးလို့မြန်နာလေးလို့အဲ့နဲ့ပုံတိုက်လေးဖြောပါအစားတော့ဒီလိုပဲလေခွဲရမလို့ဒီကျွန်တော်တို့မန္တလေးဖန်မီတင်ကပေါ့နော်ဟွာအကန်ဘီဂင်းနေရဲ့နောက်ဆုံးပေါ့နော်အကန်ဘီဂင်းနေနေနေဆိုလို့ရှိရင်နောက်ဆုံးတော့ဖက်မီတင်လေးပေါ့နော်အဲ့တော့အမှတ်တရရေအများကြီးလဲကျွန်တော်တို့ဖန်တီးတော့မှပြတဲ့အတွက်ကြောင့်မလို့အနေနဲ့ရရက်ကနေပြီးတော့မှလာရောက်ပြီးတော့အပိတ်လို့ရပါတယ်လို့ဒီပွဲလေးကိုလည်းအတူတူပေါ့နော်အကန်ဘီဂင်းနေမိသားစုတစ်ခုလုံးကိုတွေ့ရမှာပေါ့နော်နောက်ပိုင်းတော့ဒီကဆိုင်အနေနဲ့ကတော့ရှိနေဦးမှာပဲကွာဒီလားဟုတ်ပါမယ်အကန်ဘီဂင်းနေမိသားစုနေနေဆိုလို့ရှိရင်တော့နော်ဒါနောက်ဆုံးနောက်ဆုံးဖက်မီတင်လေးနောက် project တွေလည်းရှိမယ်ဒါပေမဲ့အဲ့လိုမျိုးပေါ့ဒီတစ်ဖွဲ့လုံးကြီးတူတူစုံပါမလားမစုံပါမလားတူမပြောနိုင်ဘူးပေါ့နော်ကာရီတာနဲ့ kait တဲ့ဇက်တွေဖြစ်လာရဆိုလို့ရှိရင်တော့ထပ်စုံမှာပေါ့အဲ့လိုမျိုးဟုတ်ဟုတ်ဘာလို့မစုံလာလဲဆိုတော့မဟုတ်ဘူးလေဗျာခုနရှင်းပြရလေကိုက်တာမှာဒီစကားမှာဒီဒီလူတွေပဲကိုက်တာတွက်တက်တဲ့ကြီးဝင်နေဆိုလို့ရှင်ကြဒီလူတွေပဲသုံးမှာဗောတည်ရမလားအဲ့လိုမျိုးဗောဇက်အရာဗောလဲမူတည်တည်ရလေဒီလားအဲ့တော့ဒီမိသားစုကတော့ဒါ The Last Family เนี่ยกูแลล้วนไปไอ้ตัวเจซุมายติดมาเลยเรานอกขาไม่ย้ายตอล่ะหมูกีตาร์ช้างหยาชื่อนี่มาหลุเปียวนี่บีบีดิวีดาช้างหยาชื่อนี่ออกมาดูมันนี่เนาะอ๊อตูรู้ดิตูรู้กวยซันกวยซันสู่อ่ะไม่กวยจบตาแอนดีนี่เนาะเนเน่สู่มิเนาะน้าเลยไปเนาะดูอ่ะมะแน่กระเดะอ่ะนี่ไม่กล้าเนาะจ้ะတော့
တော်တာနည်းနည်းထွက်ဒီဘက်ကိုမြောက်ပြပြတယ်ဖတ်စမယ်လေးကိုမန်လေးပါချောက်ပါပြီဘေးနာအကောပြရဲ့ဟောလို့သာရလာလေဒီမကောင်းလို့ဒီစုကမမွေးပါလာပါတယ်။ချိုင်းဝင်မြင်ရပဲဒီတော့။မြင်ရပါတယ်။ဒီလိုပဲနေတယ်။အတတသက်ရည်ရတာ။ဆွေမျိုးမြေ ये उरे थे जान लो ला रे ओहो ऐरा मा बे पी आ रो मा ली अको थे हा हाई आ तोंग लो या ने दी ला अम यू साइड जा बा रे हो क्यू साइड बा रे मैं ना ले जा बा छी ले टेस्ट गाइस चलो चेस या ओ never like sexy or 2 only and then I take it ထားလိုက်ရောအဲ့လိုအရှိအမအင်းအဲ့ဒီ post တွေတောင်းကြည့်ပါလားကျွန်တော်ဘေးကနေကပ်ပြီးတိုင်းကြောက်တယ်မရိုက်နဲ့လို့ပေါ်ပဲရိုက်တယ်ပြီးတူတော့ဘာပေးမပြသူကျွန်တော်ပဲချိန်မယ်အာကိုမလွန်နဲ့ဒီမှာ live ထဲမှာလူ3000 3000ကြီးနေရဲ့အဲ့ဒါတကယ်လားလာဝင်လိုက်ဝင်ရဦးဝင်လိုက်ဝင်လိုက်ဒီကနေ့ကြားထဲမှာမလောက်ပါဘူးအာတကယ်လားအခုရချောမမှုပြလိုက်မလောက်ပါနဲ့ကြောက်တယ်ဒါတကယ်ဒီချိန်ကရုံစင်းချိန်ဆိုတော့သူတိတ်မရှိ啊ကကိုရကကိုရကချက်ချက်စင်လေးကိုကိုရလာပါစင်လေးရကျူမဲကျူမဲကိုကိုနော်ကိုကိုရအဲငါလုံးဝပြောင်းပါလားရှာရီလက်ဝက်မတူဘူးမတူဘူးနှစ်ယောက်တည်းအတွက်မလွယ်ဘူးဝင်ပါလာပါချက်လာ special guest ပေါ့ကဲကဲဝင်လာရမယ်သူများကြားထဲမှာရှာကိုကိုတည်းလားဘာမှမပြောတော့ရုပ်သေးကြီးဖြစ်သွားတယ်ခုနကဘေးမှာတော့ကတောက်လျှောက်တောက်လျှောက်ပြောတာတော်ပြီတော်ပြီစကားမပြောရင်အဲ့တော့ကျွန်တော်ပြောလိုက် sorry အခုနေကောင်းရလားအဆင်ပြေရလားတော်တော်ပြိုင်နေပုံဟိုချွေးထုတ်ရမှာတကယ်တော့ဟောတော့မှာခြိသွားကြမှာတစ်ခွဲတော့ family room ယူပြီးတော့နော်အဲ့ကျွန်တော်ရိုက်လို့ရရတယ်ခင်ဗျာအာရိုက်တာမဟုတ်ရေချိုးခန်းဆိုရေချိုးခန်းမှာပေါ့အေးပေါ်ပြီကုန်ပေါ်တော့မှဒါနဲ့ဟေးဟွာအခုပဲပေါ်နေရနေပြီငါကတော့တတိမထောင်းပြီနောက်မှဘာကြီးလဲနောက်မှအမောဘွားဟိုဟာလေလူလူလူထိုင်နေတာပါဟဲလီကော်ပတာဂျင်မိုလာဂျင်မိုနေဟုံးကိုနိုင်ဝတ်အောင်ပြည်နေအမအတားလာအဆောတော့ဟာနာကျွန်တော်ပါပြည်ချင်ရိုင်း2မိနစ်ပြီးလွင်2မိနစ်စီစစ်တာစီစစ်တာဆိုင်မမြင်ရဘူးရောကြည့်ပါကြည့်ပါအများကြီးချစ်တယ်လေဟုတ်ကဲ့ချစ်ပါရခင်ဗျာချစ်ပြီလို့ပါတယ်အဲ့ဒါဘာဖြစ်လဲအဲ့ဒါသူဖြည်းဖြည်းလှုပ်ထားတာပဲဟောဟောဟိုကြီးတူတယ်ဟိုဘာလို့မရှင်းတော့ပြန်ပြောဝင်ခဏနေလိုက်ဖိတ်တော့မယ်နော်ခဏနေလိုက်ဖိတ်ပါမယ်ခင်ဗျာ
ရှင်းနေရှုပ်လေပြရှင်ဝရှင်အားကြောင့်ကိုပြောလိုက်တဲ့အတိတ်ပဲကိုကောင်းနားလေခိုင်းရနေအားပေးနေရဲ့ထိုင်းမှာကျွန်တော်တို့ဖက်မီတင်ရှိရဲ့လေအကြိုင်လာခဲ့ပါဒီနေ့ကျွန်တော်တို့ဆောင်ကြည့်ရဲ့ဒီလိုပါကြည့်ဒီကျွန်တော်တက်မှာပေါ့မတက်ဘူးလေဒီနေ့အခုဘုရားရှင်ရဲ့ဆောင်ကြည့်တာဟောကျွန်တော်လားโอเคဒီနေ့ product ပါပြောလိုက်ရအောင်โอเคဒီနေ့ကျွန်တော်တို့ကျွန်တော်မရိုက်ဖွယ်ပုံစံမျိုးလေးပေါ့ဆန်းဆန်းလေးပေါ့ commercial လေးတခုရိုက်ထားတယ်နှစ်ယောက်လုံးအမြင်မှုနေကြပုံစံလေးတော့မဟုတ်ဘူးပေါ့အဲ့ဒါလေးလည်းတက်လာပါမယ် product ကတော့မပြောသေးပါဘူးတက်လာတဲ့အချိန်မှကြည့်ပါအဲ့ဒီဟာလေကျွန်တော်တို့ကျွန်တော်ကတော့ story တင်တယ်ရှာရောတင်လိုက်လားစပြီးတော့သုံးကြည့်မယ်ဆိုပြီးတော့အဲ့ဟာကိုတင်လိုက်တယ်တင်လိုက်တယ်ဆိုင်တင်တယ်နေရလို့တင်တယ်ကျွန်တော်တို့တကယ်ကိုစမ်းသုံးကြည့်ရယ်စမ်းသုံးကြည့်ပြီးတော့တကယ်လည်းအဆင်ပြေရယ်ကျွန်တော်နဲ့လည်းတကယ်ကိုက်ရယ်တကယ်လည်း quality ကောင်းတယ်နန့်ရောအားလုံးအကုန်အဆင်ပြေရယ် product ဖြစ်လို့ result ကလည်း result ကလည်းတကယ်ကောင်းတယ်တကယ်ကောင်းတယ်အဲ့တော့တိကုံမီးသူတို့ကကုန်တိကုံမီးတွေ့လားအဲအဲ့လိုဖြစ်နေရမယ်တိရပါဟုတ်တယ်တိရအမှားလေအဲ့ဒါလေကျွန်တော်အဲ့တင်ထားရတဲ့သူကတကယ် result ကိုကြည့်ပြီးပြောရတဲ့ဒီမယ်လေးအဲ့ဒါလေးထွက်လာလို့ရှိရင်လည်းအပေးပေးပါအောင်ရှန်ရှန်ကိုယူရှန်ရှန်သူလေးသူကငါငါသူတော့မပဲလိုက်တယ်အပြင်နာမည်ပဲခေါ်ပါရပါတယ်လေအနည်းချင်ကိုနှုတ်ဆက်ရတော့မှာပဲဥစ္စာနော်ခုနှစ်ရက်နေဆိုပြီးတော့ဒီပကံဘီကင်းနေဂျော်နီကနောက်ထပ်ဂျော်နီတခုစမယ်ဟောဝါးမတွေ့ဘူးကွာနောက်ဆက်လိုက်တော့မြန်ဆိုတော့โอเคအားဆိုရင်ကျွန်တော်ဒီနေ့တော့ live clip ဒီမှာပဲရက်လိုက်မယ်တကယ်လဲကျွန်တော်ပင်ပန်းနေပြီအခုပြီးတော့တရားလဲဒါပြီးရင်သွားစရာတခုရှိရယ်ပေါ့နော်ကျွန်တော်တို့ client meeting တခုရှိပါတယ်အဲ့တော့အားလုံးကိုနှုတ်ဆက်ပါတယ်ဟုတ်ကဲ့ပါရိုက်ချစ်ပါတယ်ဘာဘိုင်ဘူးဆိုင်ကြပါတက်ပြီဟွန်းဟွန်းဘာဘိုင်